မျိုးလုပ်ဖြစ်တာကတော့အဲ့လိုကျွန်တော်အရင်ကအဲ့လိုမြန်မာရှေးဟောင်းတရှင်းနေပါတော့ရှေးဟောင်းတရှင်းနေဆိုတာထက်အဲ့လိုရုပ်ရှင်ဇက်ဝင်တေးတွေပေါ့ဥဝင်းဥတို့ပါဆိုတဲ့ပုံစံမျိုးအဲ့ဒီဇိုင်းတွေကျွန်တော်အရင်သဘောကျငယ်တည်းကအဲ့ဥစ္စာကအဲ့လိုခံစားနားထောင်ကြည့်လိုက်အဲ့လိုအဲဘယ်လိုခေါ်မလဲဟိုတမျိုးပဲနည်းနည်းကိုယ့်ကိုဟို grand နဲ့ကြဆိုလို့နည်းနည်းအစင်နဲ့မြင်သွားဆိုလို့ခံစားရတယ်အဲ့ music တွေအရောအဲ့မျိုးပေါ့အဲ့မျိုးပေါ့တကယ်တကယ်တော့မြန်မာတန်စင်အဆိုတော်ကြီးကရှားလာတကယ်တကယ်တော့ကျွန်တော်တို့နိုင်ငံမှာဟိုဘာပေါ့နော်ဒါကတော့ကျွန်တော်ဟိုတိရလေးနည်းနည်းဝေမျှနေတာပါတကယ်တကယ်တော့ကျွန်တော်မြန်မာပြည်မှာအဲမြန်မာနိုင်ငံတကာနိုင်ငံမှာပေါ့နော် country music ကနာမည်အကြီးဆုံးပါပဲအဲကျွန်တော်မြန်မာပြည်မှာဆိုလဲကျွန်တော်ကုမနောပေါ့နော်ဘူးလက်ရှိဆိုရင်မြန်မာတန်ထဲမှာဆိုတော့ကုမနောကိုအကျော်တဲ့ဆိုတော့ YouTube မှာပေါ့နော် YouTube မှာကြည့်ရဲဆိုတော့သူ့ရဲ့ view ဘယ်သူမှမမိပါဘူး။ तू ကအများဆုံးပါပဲပြောချင်တာမြန်မာသံဆိုတော့ ਈ လဲနောက်ထပ်ထပ်ပြီးလောက်ကြပါလို့ကျွန်တော်ပြောချင်တာအဲ့လိုမြန်မာသံကြီးကခင်မရှိတော့လို့အတခြား line တွေရှောက်လုံမဲ့ဆိုတော့အမျိုးစိတ်ကူးမရှိပါနဲ့တကယ်တကယ်ကျွန်တော်မြန်မာသံကမြန်မာနိုင်ငံမှာလက်ရှိအောင်မြင်ဆုံးပါပဲ။ကွန်မန်တော်တချင်းတွေကကောင်းပါတယ်ကျွန်တော်လည်းကြိုက်တယ်လေ तू တချင်းတွေကအဲ့လို तू ဟိုရင်တည်းကအဲ तू မြန်မာသံမဆိုခင်တည်းကကျွန်တော် तू တချင်းတွေအဲ့လိုပေါ့နော်ချစ်တယ်လို့ပါပဲကျွန်တော်လည်းကြားဘူးတာအရန်အိုက်ထက်ကလည်းကြိုက်တယ်ကိုမြန်မာသံပြောဆိုတော့လည်း तू နဲ့အရန်အဆက်ဟတဲ့ပြီးတော့အဲ तू ဟိုတနိုင်ငံလုံးလည်း तू ပရိသတ်တွေနဲမှမနေတာနော်ဟုတ်ပါပဲကျွန်တော်ကွန်မန်တော်နဲ့လည်းအဲ့လိုပွဲဆိုဘူးတော့လေ तू တချင်းတွေကျွန်တော်များလည်းကျွန်တော်တဘောကြရဲအဲ့လိုပါဘူအောင်တင်တို့ပါတော့ဒါသူ့ရဲ့အရန်နာမည်ကြီးရဲ့သချင်းပေါ့နော်ဒါပေမဲ့ဘူအောင်တင်မကပါဘူးအဲ့လိုမျိုးသူ့သချင်းနေပေါ့နော်အဲ့လိုမျိုးပွဲတွေမှာဆိုရင်အားလုံးနိပါသူ့သချင်းရကြပါတော့ခံစားလဲဆိုတော့ကျွန်တော်တို့ဒီကားနှကားတော့တိစတော့မတူပါဘူးအဲဂျန်နရယ်လည်းမတူတခုကအဲတရေကားပေါ့နော်တခုကဒီလိုကြောက်စရာကောင်းမယ်တခုကကျတော့ပေါ့ပါပါဖြစ်မယ်ဆိုတော့ကားအဲ့ပေါ့နှကားလုံးကတော့ကျွန်တော်တင်တယ်အခုခင်မှာကားတွေအားလုံးပေါ့တက်လာမြကားတွေအားလုံးကတကယ်ကောင်းနေကားတွေပဲတက်လာကြမှာပါအဲ့တော့နှကားလုံးကလည်းကောင်းမယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့ဟိုပရိသတ်တွေလည်းဟိုအချိန်ရရင်နှကားလုံးကြည့်ပြပါလို့ဟုတ်အဲ့ဒါတော့အဓိကတော့အဲ့လိုမျိုးပေါ့နော်ဇလန်းကတော့အစောတည်းကျွန်တော်ရေးထားရတော့မျက်လုံးထဲမှာတော့ရှိနေပြီဒါပေမဲ့အဲ့မျက်လုံးထဲရရှိတဲ့ဟာကိုစိတ်ကူးတဲ့ရှိတဲ့ဟာကိုဒီပုံဖော်ဖို့တော့ location တွေတေချာရွေးရတယ်ပြီးတော့ကျွန်တော်တို့ဒီဘယ်လိုခေါ်မလဲဟို international ဆန်ဆန်လေးရိုက်ချင်နေဆိုတော့ကျွန်တော်တို့ဒီအင်ဂျီပေါ့နော် costume ကအစအဲ့လိုအရန်ဟိုဘယ်လိုခေါ်မလဲအနီးကြီးရန်ရဲတာတို့ဝါတာတို့အဲ့မျိုးကျွန်တော်ရှောင်ဝစ်ပြီးတော့မှအဲ့လိုပပလေးအနေနဲ့ပဲအဲ့လိုမျိုးပေါ့နော်အင်ဂျီကာလာကိုလည်းအဲ့လိုထေချာရွေးထားတယ်ပြီးတော့အနောက်ကဒီတစ်ဖွဲ့လုံးပေါ့နော်ပါမဲ့ဒီအနောက်ကဒီဟိုဘယ်လိုခေါ်မလဲဟို support တွေအစပေါ့နော်အားလုံးကိုလည်းအဲ့လိုထေချာလေးဒီဟိုဆော်ဒီ camera frame တွေမှာပိုင်းလူအားလုံးလည်းကျွန်တော်ဒီ costume တွေစီစဉ်ပေးရဲ့အဲ့လိုမျိုးအများကြီးပါပဲ location တွေရောရကုတင်ဆက်မှုတွေရောပြီးတော့နောက်ခံတက်ပင်းတွေရောအစုံပါပဲကျွန်တော်အများကြီးကြိုးစားတာပါဟုတ်ဟုတ်ကျွန်တော်ကိုယ်တိုင်ကမင်းသားတယောက်လို့ခံယူရတဲ့ပေါ့နော်အမျိုးပရိသတ်တွေကသတ်မှတ်ပေးမှရမှာကျွန်တော်တွေကကျွန်တော်ဗီဒီယိုတကားရိုက်ပြီးလဲကျွန်တော်မင်းသားဖြစ်ပြီးလို့ကျွန်တော်ကိုကျွန်တော်ပြောနေလို့ရပါတယ်ပရိသတ်ကသတ်မှတ်ပြီးမှဖြစ်မှာဟုတ်အခုရှင်ကတော့အမျိုးပေါ့နော်ဟိုခံယူချက်ကတော့ကိုယ်စိတ်ကူးထဲမှာရှိရဟာကိုအပြစ်မှာတထက်ရဲပြဖို့တဲ့ချနိုင်ဖို့တဲ့အားလုံးကကြိုးစားနေကြပါပေါ့နော်အဲ့လိုကြိုးစားခွင့်ကျွန်တော်ကတော့အခုဒီကိုသောတဲ့ကားမှာကျွန်တော်ရတယ်ပေါ့နော်အဲ့တော့လေကံကောင်းတယ်လို့လည်းထင်တယ်အဲ့လိုပေါ့အားလုံးလည်းအဲ့လိုမျိုးနောက်ထပ်လည်းဒီလိုမျိုးကားတွေအများကြီးပေါ့နော်ကားကောင်းတွေလည်းအများကြီးဆက်လုပ်ကြမှာပါဟုတ်ဟုတ်အဲ့ဒါဟိုပါဗျာအဲ့ဟိုဘယ်လိုကောင်ကျွန်တော်စီရောက်လာတဲ့နေရာတွေပေါ့နော်ကာရက်တာနေရာတွေအဲ့ဒါကြီးဖြစ်နေတာအဲ့လိုမျိုးကြီးပေါ့နော်ကျွန်တော်နဲ့အဲ့လိုဟာလိုက်တယ်လို့ပြောကြအမျိုးကျွန်တော်အဲ့လာလာပေးကျွန်တော်လည်းမကြိုက်ပါဘူးမျိုးပေါ့နော်ကျွန်တော်ဒီ2019ထဲမှာဆိုရင်ရုပ်ရှင်ကားတကားရိုက်ဖို့ရှိရဲပြီးတော့ကတချင်းကိုတခွေထွက်ဖို့ရှိရဲပြီးတော့ဖြစ်နိုင်တော့ one man show လေးပါလုပ်မယ်ပေါ့နော်ဟုတ်အခက်ခဲကတော့အဲ့လိုပေါ့ကိုကိုအားမရလို့ပါဟုတ်အဲ့လိုတချင်းလေးလည်းတိတ်ပြီးတော့မှအဲ့လိုအရန်ကြီးပေါ့နော်ပွဲမှာအဲ့လိုဒေဒီကျဲတချင်းပုတ်40လောက်ဆိုကျင်တယ်ပေါ့နော်အဲ့လိုမျိုးကြောင်းပါဟုတ်မတရားစကားလို့ဆူတောင်းစကားပြောရမယ်ဆိုရင်အားလုံးပဲပေါ့နော်နှစ်တည်းမှာအဲကျွန်မချမ်းသာကြပါစီပေါ့နော်အားလုံးပဲဆူတောင်းပေးပါတယ်ပြီးတော့ဒီ interview မှာကျွန်တော်စကားပြောတာမှာသွားခင်လည်းခွင့်လွှတ်ပါလို့ဟုတ်ခွင့်လွှတ်ပေးကြပါဟုတ်